大犯罪嫌疑人当中有六名是缅北涉我电信网络诈骗犯罪集团的。ကြပြတ် online ငွေလိမ်ကိုင်းနှိမ်နင်းရီတွေမှာစစ်ကောင်စီကိုယ်တိုင်တရုတ်လက်ထဲကိုအနံခံလိုက်ရတဲ့ကိုကံပြည်သူစစ်ခေါင်းဆောင်ပယ်ဆောက်ချိန်မိသားစုလိုမြောက်ရီမျိုးတွေက PGF ခေါင်းဆောင်ပုံမူကြီးစောချစ်သူဟာလဲအလားတူဖြစ်ရက်တွေဖြစ်လာနိုင်မလားလို့မေးခွန်းထုတ်တာတွေရှိလာနေပါတယ်online ရာဇဝတ်မှုတွေအတွက်တရုတ်နိုင်ငံကအလိုရှိနေပြီးဟန်ဝရန်ထုတ်ခံထားရတဲ့ကိုကံပြည်သူစစ်ကောင်းဆောင်ဦးပေဆောက်ချိန်နဲ့သူသားပေရင်ချံစစ်ကောင်စီရဲ့အားကိုးရတဲ့နေကြားဆောင်တက်ရင်13936ဥက္ကဋ္ဌဝေဆန်းအပါဝင်10ဦးကိုစစ်ကောင်စီကတရုတ်လက်ထက်အနှံခဲ့တာကြောင့်နေပြည်တော်လေးစိတ်မှာလာရောက်ဖမ်းဆီးခေါ်ဆောင်သွားခဲ့တာပါတရုတ်ကိုလွှဲပြောင်းပေးလိုက်ရတဲ့ကိုကံပြည်သူစစ်ကောင်းဆောင်ပေဆောက်ချိန်ဟာစစ်တပ်ကမွေးထားသူဖြစ်ပြီးနောက်ကိုကူနှစ်ကကိုကန့်ဒေတာကိုစစ်တပ်ကထိန်းချုပ်လိုက်ပြီးတဲ့နောက်ပြည်သူ့စစ်ခေါင်းဆောင်အဖြစ်ပယ်ဆောက်ချိန်ကိုအာဏာပေးခဲ့တာဖြစ်ပါတယ်။နောက်20ခုနှစ်ကကျင်းပတဲ့ရွှေကောက်ပွဲမှာကိုကန့်မင်းဆန္ဒနဲ့အမှန်နဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဖြင့်ပြည်ခိုင်ပြိုးပါတီကနေရွေးချယ်တင်မြှောက်ခြင်းခံထားရသူပါ။စစ်တပ်ကိုယ်တိုင်အာဏာပေးပြီးမွေးထားရတဲ့ပယ်ဆောက်ချိန်လိုလူမျိုးကိုတရုတ်ကအလိုရှိလာချိန်မှာတော့မိမိတို့အာဏာတည်မြဲရေးကိုဦးစားပေးကကိုယ်တိုင်တရုတ်လက်ထဲကိုထိုးအပ်ခဲ့တာဖြစ်ပါတယ်တရုတ်ရဲ့ထောက်ခံမှုကနော်စစ်ကောင်စီကိုဆက်ကျင်နေတဲ့အရာစုဘက်ကိုလောကလုံးပြေဝရောက်သွားလို့ရှင်စစ်ကောင်စီအနေနဲ့ကအရှုံးဘက်ကိုတောင်းနိုင်တဲ့အတွက်ခုနကပြနေတရုတ်ကိုပြန်လည်ပြီးတော့မှဖားတဲ့သဘောတရုတ်ရဲ့ထောက်ပံ့မှုဖျားတွေကိုတစ်ဖက်ပြန်လည်ယူချင်တဲ့သဘောလို့ကျွန်တော်ကတော့အလိုမြင်တယ်အဲ့ဒီအတွက်ဒီအထိတ်တီးတွေကိုသူတို့ပြန်လည်ထွက်ရတဲ့သဘောပေါ့နော်အာဒါလည်းဆိုတော့ဒီအုပ်စုတွေကသူတို့ပဲကာကွယ်ပေးတယ်နိုင်ငံရေးအကျိုးအမြတ်ကြီးကြီးမားမားအမရှိဘဲနဲ့နိုင်ငံရေးအကျိုးအမြတ်ကြီးကြီးမားမားထွက်ပဲနဲ့စစ်ကောက်စီကဒူလူတွေကိုစတေးရုပ်လက်ထက်ဘယ်တော့မှထိုးအောင်မို့ဆိုတော့တိတ်ကြတယ်ကိုကံရဲ့ကြားဖြတ်လုပ်ငန်းတွေကိုဖမ်းဆီးမှုအပြီးမှာတော့ထိုင်းမြန်မာနယ်စပ်ကင်းပြင်းတဲ့အတွင်းကအွန်လိုင်းငွေလိမ်ကိုင်းတွေကိုတိုက်ဖြတ်ဖို့ထိုင်းပြင်းတမရောကာကွယ်ဦးစီးချုပ်နဲ့စစ်ကောင်စီတို့ကြားအကြိမ်ကြိမ်တွေ့ဆုံမှုတွေပြုလုပ်လာခဲ့ပါတယ်ရွှေကုတ်ကိုစီမံကိန်းရဲ့အဓိကဦးဆောင်သူကီယင်နယ်ကြားစောင့်တပ် PGF ခေါင်းဆောင်ပိုမူကြီးစောချစ်သူဟာစစ်ကောင်စီခေါင်းဆောင်ပိုချုပ်မူကြီးမင်းအောင်လိုင်းကိုတိုင်တိရိပြန်ချီပွဲချင်းမြင့်ခံထားရသူဖြစ်ပြီးစစ်ကောင်စီနဲ့အနှစ်30ကြာလက်တွဲလာခဲ့တဲ့သူဖြစ်ပါတယ်။ဒါပေမဲ့လည်းဒီလိုကြာမြင့်တဲ့လက်တွဲလောက်ကင်လာမှုတွေကြောင့်ပယ်ဆောက်ချိန်လိုဖြစ်မလာနိုင်ဘူးဆိုတဲ့အာမခံချက်ရှိမနေပါဘူး။ဒီလိုချိန်တွေမှာပုံမှုကြီးစောချစ်သူကတော့လဲလဲပတ်နေပဲစစ်တပ်နဲ့လမ်းခွဲဖို့ကိုကြိုးစားနေပြီးအွန်လိုင်းငွေလိမ်ကိုင်းတွေကိုလက်မခံဘူးဆိုတာမျိုးထုတ်ဖော်ပြောဆိုလာတာကိုတွေ့ရပါဗျ။အဲ့ဒီညောင်းဒီညွန်းနဲ့ကျွန်တော်တို့ကပေါ့နော်ဒီလောကသား online ကျတဲ့ပတ်သက်တာလည်းကျွန်တော်တို့လည်းမလိုလားပါဘူးအရင်တော့ကျွန်တော်စုကုပ်ပုံညာရဲ့ဟိုဘောနောယူမှာအဲ့ဒီကျွန်တော်အရာစီမံကိန်းလုပ်ငန်းအနေနဲ့ကျွန်တော်တို့တာဝါဘောနောခင်ဒီနဲ့အရင် energy ဆိုရဟိုဘောနောကွန်ပျူတာတဲ့ဟိုဘောအပိုင်းလေးတဲ့အပိုင်းလေးဖြစ်ပါတယ်ပြီးတော့လည်းကျွန်တော်အရာစီမံကိန်းကျွန်တော်ဒီဆောင်ရင်တော့ဆက်ပွဲအဲ့ဒီမှာ online တို့ကတိနော်နည်းနည်းပါလာတဲ့ခါကျတော့ကျွန်တော်လည်းမလိုလားပါဘူးအဲ့ဒီကျွန်တော်နိုင်ငံကပြန်ရွေးတိုင်ကြတာလဲအကုန်လုံးကျွန်တော်တို့ဟိုဘောပြန်ပြီးတော့ဟိုဘောနောက်ပို့ဆောင်ပေးတာလဲကောင်းမှုတော့သူတို့နိုင်ငံမှာဟိုဘောရောက်ပါတယ်ပြီးတော့လဲအခုကြံတဲ့လူတွေကိုကျွန်တော်တို့အကုန်လုံးကျွန်တော်တို့ဟိုဘောပြန်ခိုင်းမှာပဲအခုလဲကုန်တော့ဖြစ်နေပြီတဖြည်းဖြည်းချင်းပြန်နေကြတယ်ကရင်နယ်ကြားဆောင်တပ် BJ ဟာကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတပ်နယ်လေးခုခွဲကတပ်ရင်း73ရင်းကိုအခြေပြုပြီးစစ်ကောင်စီနဲ့ပူးပေါင်းလှုပ်ဆောင်နေရပါလက်ရှိမှာတော့ BGF အနေနဲ့စစ်ကောင်စီရဲ့လာစာနယ်ရိတ်ခါကိုမယူတော့ဘဲတိကျရပ်တည်သွားမှာဖြစ်တယ်လို့ထုတ်ပေါ်ပြောကြားထားတာဖြစ်ပါတယ်
စစ်ကောင်စီတပ်ကတော့ BGF ရဲ့ခွဲထွက်လုံမှုကိုလက်မခံဘဲညှိနှိုင်းနေရမျိုးတွေရှိနေပြီးဘုံမူကြီးစောချစ်သူကတော့ကရင်အချင်းချင်းစစ်မတိုက်လုံမှုကြောင့်ဖြစ်တယ်လို့အကြောင်းပြချက်ပေးထားပါတယ်အခုလိုစစ်ကောင်စီနဲ့မပူးပေါင်းတော့တော်လိုင်းရေးတွက်တီတွက်တော့အထောက်အကူဖြစ်နိုင်တယ်လို့နိုင်ငံရေးလှိလာသုံးသပ်သူတွေကပြောပါတယ်ပြောမယ်ဆိုရင်သူရဲ့အခုလက်ရှိဆွေးတဲ့အကွက်ကတော့သူရဲ့အကျိုးစီးပွားသူရဲ့နေမြေကကွယ်ရေးနဲ့သူရဲ့ရည်ရှိရတည်နိုင်ဖို့အတွက်အဲလှုပ်တဲ့ဆွေးတဲ့အကွက်လိုပဲသုံးတိုင်းမမားဘူးပေါ့နော်အဲဒါပေမဲ့တော့ဖက်မှာကျွန်တော်ပြကြည့်မယ်ဆိုသူအဲ့လိုလှုပ်လိုက်တဲ့အတွက်တစ်ဖက်ကောင်းတာကဒီဘက်မှာဒီတော်လိုင်းရဲ့အစူရဲ့အတွက်အနောက်ရှက်အဲဆက်လက်ပြီးတော့မှသူ့ဘက်သူ့ဘက်ကနေပြီးတော့ဆက်လက်နောက်ရှက်မပြဘူးစစ်ကောင်စီရဲ့နေမြေတွေကိုဒီတစ်ပတ်အရစုနေတာရှင်းနေတဲ့အချိန်မှာအများကြီးထောက်ကူပြတယ်ပေါ့နော်အမေရိကန်ဒေါ်လာ15ဘီလီယံနီးပါးရင်းနှီးမြှုပ်နှံထားပြီးမြေက3000နီးပါးကျယ်ဝန်းတဲ့ရွှေကုတ်ကိုမြို့တစ်စီမံကိန်းကို NLD အစိုးရလက်ထက်ကအင်ယာစီမံကိန်းတစ်ခုအနေနဲ့တရားဝင်ခွင့်ပြုထားတာဖြစ်ပါတယ်။ကြားဖြန့်လောင်းကစားလုပ်ငန်းတွေကိုခွင့်ပြုထားခြင်းမရှိတော့ရွှေကုတ်ကမှအဲဒီလုပ်ငန်းတွေရှိနေရကိုသိရပြီးတဲ့နောက်ပြန်ပို့ရမယ့်သူတွေကိုတောင်ပြန်လည်ပို့ပေးနေတယ်လို့ဘုံမူကြီးစောချစ်သူကဆိုပါတယ်။ကျွန်တော်တို့ပြောပြီးဒီခုနကဒီကျွန်တော်တို့တန်ကြားလာတဲ့အဟုတ်တရုတ်ရောအိန္ဒိယရောပြည်နာရောကမ္ဘောဒီးယားလာဦးအားလုံးကမကပဲဟောပူအောင်ပါတယ်လေဖိလစ်ပင်းနိုင်ငံတို့ပြီးတော့လည်းဟိုရုရှားနိုင်ငံတို့အဲ့ဒီမှာတန်ရုတ်တန်ကြားလာတဲ့ဟာဒီလောကအဲ့ဒီမှာဟိုအပေါ်တရားမကျန်ကျွန်တော်စပ်ပြီးတော့ပေါင်းဥစွာကျွန်တော်ပြန်ပို့ပေးနိုင်တယ်အများကြီးလည်းပို့ပေးပြီးအဲ့တော့လေတော့မကောက်ဖို့ပြင်ပြီးတော့ဒါလည်းဟိုဘောဆက်လက်ပြီးတော့ကျွန်တော်တို့ဟိုဘောပြန်ဖို့ပြင်မှာပဲအဲ့ဒီမှာခုနဟိုဘောတောင်းဆိုလာရင်ဟိုဘောတော့ဒီဟိုသူတို့တောင်းဆိုမှုပုံမှာကျွန်တော်တို့ကတော့ဒီတရားမဟုတ်လည်းလုပ်ငန်းတော့ကျွန်တော်တို့မလုပ်တော့ပါဘူးဆိုတာဒါလည်းကျွန်တော်ပြောပြီးလေမလုပ်တော့ပါဘူးဒါဒီရှိတာတွေကိုတတိပြန်ဖွင့်ပါဒါတွေကကျွန်တော်တို့ဟိုဘောတော့ဟိုလုပ်ပြီးဖို့ပဲနော်စစ်ကောင်စီဟာသူတို့ရဲ့အကျိုးစီးပွားကိုထိပါလာရင်စစ်တပ်ကိုအထောက်ပံ့ပေးနေတဲ့ဘသူကိုမဆိုထိုးကျွေးနိုင်နဲ့ဆိုတာပယ်ဆောက်ချိန်တို့ကဥပမာပြသနေပါတယ်။ပယ်ဆောက်ချိန်တို့ဖြစ်ဟာသူတို့အတွက်တော့သင်ခန်းစာတစ်ခုဖြစ်ပေမဲ့ပယ်ဆောက်ချိန်လို့တော့မဖြစ်နိုင်ဘူးလို့ဗိုလ်မှူးကြီးစောချစ်သူကညွှန်ဆိုလိုက်ပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်တာလည်းကျွန်တော်ပြောစာမလို့တော့ဘူးလေနော်။အဲ့ဒါလည်းကျွန်တော်တို့တွေ့ဟောပေါ့သင်ခန်းစာတစ်ခုပဲသာတော့မဆိုရပါနဲ့။နောက်ကျွန်တော်လည်းဟိုမကြခင်ကျွန်တော်ဟိုသတင်းမီဒီယာတွေအားလုံးပြစုံမှုပြုလုပ်မယ်နော်။ဘုံမူကြီးစောချစ်သူကိုမြန်မာကမ္ဘောဒီးယားနဲ့လာအိုနိုင်ငံတို့ရှိကြားဖြတ်တဲ့လူကုန်ကူးမှုတွေကျူးလွန်ရမှာပါဝင်ပတ်သက်တို့တို့ဖြင့်ဒီတိုင်းအမေရိကန်နဲ့ကနေဒါနိုင်ငံတို့က2023ခုနှစ်ဒီဇင်ဘာလ10ရက်နေ့ကပိတ်ဆို့အရေးယူထားတာဖြစ်ပါတယ်။